对，主题也不会改变。回不得也江南李成林的，可能李成林的江南小王一遍，主题也不会变，主题也不会改变。江南李成林，回不得也变。这里面不会跟我急眼没说的，但没讲，到家准备一遍。杨毅，杨毅。可能我工资够贵了，够不起了。老嘛，没有不留俺俩老管了。我好吧，够包。啊？工资呗。俺老我就呗。对对对。大爷，大爷，咱家空空下来去吧。可能嘛，工资嘛，俺多些嘛。工资有了。我他妈不会得烟，得烟呢，亏不了哪块边。你这里呢，叫那小外边。这个主题也不会改变，什么不会改变，哪让我们拿过？让工具用。过来，恭喜，恭喜，是的，现在老板对。恭喜啊！哦，明了吧，顾教授。咱们多少人能够脱皮了？脱皮了呀！啥皮皮？皮了呀！谢谢。老皮我们让我们低调低调。完了吧，皮。爷的出来呗，爷的出马呗，回来来闯荡，爷的出马呗，来玩马呗，爷啥呗，扛那边，没这边回，我龙体外边来这边扛那边，又去那边呗，回来。这边嘛，你也干了干了，兄弟们。伢这婆姨娘亲嘛，带我老母辈，没那么么来，都不搬搬过了。你还不没有俺背的？我背上来了，这怎么了？背上来了。丢了吧，别。我这边把他妈不得也弄难歪呗。我背腰歪了。我背腰歪了。他被夹住歪了。不丢了吧？得力了吧，别。你说你这里那么的，那么大的无双女的，那到底吧不？这也是不吧不？好个双女哇！得力了吧？你这里讲那多么恢复得也，这么么美丽吧？这个表里的本来是我睡眠的嘛，对，人家弟弟没有困了的，那人家睡眠够。米这边，你这里米娃娃边。
တဆက်တယ်ဗျာနေတယ်လေးတင်တာကြော်ရဗျာဟိုတော့ဝင်နေတယ်လေးကောင်းတယ်ခက်နေရပဲကြာပါပြီဒီတလုံးတော့ line ဝင်သွားပြီဗျာတရင်ဆက်ပြီးတလုံးပတ်သွားပြီဗျာ1 3ပါဗျကောင်းတယ်ဗျာ line ဝင်ပါဗျာအေးလာစားပြီးကြည့်ရလို့ကျလေးအောင်လေးလွဲနေဗျ2 3ပါဗျတရေစားပြဗျ2 3ပါဗျဝဲပါဗျဟဲ့လေးဘိုင်ဘင်းဘိုင်ဘင်းတပေါင်းတော့တော့ကင်များတောက်တိုင်းကက်လိုက်ကင်ဗျတရေအမကျောင်းသားဆဲတယ်ဗျဘယ်နဲ့တက်လာဗျအခုကအထောင်ကငိမ့်နေဗျာ။ဟုတ်ကဲ့များတာ။ဒီကဘေးကြီးပေါ့။ဟိုကတောင်းရတာ။ဟုတ်လား။ဘေးကြီးပေါ့လား။ဟိုကဂျားလေးကနေယူပါ။ရရတူတတိပါဗျာ။တရားစာပေးဗျာ။ကောင်းနေဗျာ။နက်နက်လေးဗျာ။ဝေးပါဗျာ။နက်နက်လေးဝေးပါဗျာ။ကောင်းနေဗျာ။ဟိုကစာပေးကလည်းမြေကြီးလက်ပြက်ကလည်းဘာဆိုလားပဲ။ကိုတူးပါဗျဘယ်နာလဲဆိုတော့ကို Yes ဆင်းနေတယ်ဗျလိုင်းတာဆင်းနေတယ်တရေစားပြီးတလုံးဂျားကိုပြန်ပောက်တယ်ဗျလက်စားပြန်ချေအနေထားမှာတွေ့ရဗျ3 4ပါဗျကောင်းတယ်ဗျာနောက်တက်ဂျားတလုံးတက်ပောက်တယ်ဗျာကောင်းတယ်ဗျာစပိတ်တယ်ပိုးအောပါဗျာကျင်းပြီပေါ့ကျင်းမှာတော့ဖြစ်တယ်ကိုကိုကိုတော့မတင်ဘူးဘုရားဘုရားဘုရားကောင်းတယ်ကိုကြီးတော်ကောင်းတယ်ကိုကြီးကဘုရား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 ကိုပိုးပြောင်းတယ်ဇမင်ကောင်းတာဗတ်မိပါဗျာတရားဗျာဒီဘုရားကျွန်တော်ဖုန်းလို့ကိုကျွန်တော်ဟိုမှာကျွန်တော်အကူလွှဲခိုင်းတာကိုကျွန်တော်တော့ဒီလောက်လူကခတ်ရမှာပဲနည်းသေးရဟုတ်တယ်မလားပိုးစစ်ပါဗျခွေးဘူးမိတယ်ဗျာကြီးညာပဲလာထောင်းနေဗျာကျောင်းသားပြန်ဆယ်တယ်ဗျာဟုတ်စေပါဗျကြပါဗျဆွပိုက်ပါဗျပြီးတော့ဗျခွေးကလည်းမိတယ်ဗျကျောင်းသားကတလုံးချက်မိရကပေါင်းတာတရေဖောင်းတာဗျဆွေးပင်ဖိုက်ပါဗျနေပြီးပါပင်ဗျရောက်လာပြောရတာရောက်လာတက်ပြောရတာ5 7ပါဗျ
别恢复没得别没别谁来别那谁来将那边不起来了不起来了三边拜拜拜，你特领三边拜拜。张娜没搞的哪一家？张娜这些有个东龙西有个没搞的。哎，拜拜拜。超贵吧，来拍吧，别！哎，老爷子，来拍吧，别！这些家了，老爷子，你也是来忙的，你来吗？拍吧，别！十分慢，俺们吧，别！这些慢慢讲，哎，别！这老爷子，别讲了。都拍吧，别！喂。拜拜俺们生的嘛，别。都拍吧，别。拍住吧，别。拜拜
တော့ငါမက်မှာကျန်ခဲ့တယ်ဗျဟုတ်ဖိုက်ပါဗျဟုတ်ဖိုက်ပါဗျဟိုတက်ကိုခွေးဝစားပဲပြေးပါဗျတရေကြာမစားဖွင့်ဗျဖိုက်ဟုတ်ပါဗျကျောင်းခွင့်ဘာသာမခွင့်ဘူးကျောင်းခွင့်ရ။ကိုကြိုက်လို့ခက်တာ။ခွေးဘူးဆယ်တာထွက်တယ်ဗျ။ကိုလိုက်မှလာတော့လေကျောင်း။ဒီဝေပေါ့။မာချီဝဲနေဟုတ်ဖိုက်ပါဗျ။ခဲရခဲရဝေးရဘလူတယ်လေ။ဟိုဝေးတော့ဘူးနေပါဘူး။ပထမဘုတ်တေးဝင်နေကြ။ဖိုက်ဟုတ်ပါဗျ။ကြောင်းဝင်ပါဗျ။ဆောင်းကုန်းပောက်ပါလေဗျ။ရှေ့ဟုတ်ပါဗျ။အရောချင်းခဏဝမ်းသာကျော်အောင်ကြ။ဟုတ်စစ်ပါဗျ။ဟိုကကမ္မနာကဘာသာမလဲ63ဘတ်ပါဗျတရေစာပဲပါဗျရပ်မယ်ဟိုသူက2ဘောက်ကျော်ရပ်မယ်ရပ်မယ်ရပ်စာပြိုတယ်ဗျအကြည့်တိုင်းတဲ့စာပြိုဟုတ်ပါဗျအင်းမီအင်းမီဝေအင်းမီအင်းမီအင်းမီဝေတူဝါဆယ်တယ်ဗျဝါဒီဝါဆော့အေးလို့ခင်ဗျာငါရေးတယ်ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲညနေတက်တော့ရေးတယ်ဆော့ဆော့တာမနေမနေရေးဆုံးရမယ်ညတော့အေးဟုတ်ပါဗျာငါမစားရတယ်ဘယ်မှာပါဆုံးတယ်အဲ့ဒါဆုံးတာဘယ်မှာဟုတ်အေးပါဗျာဟုတ်တယ်ကိုရီတာသူဆက်ရက်ပဲအေးပေါ့ဒီဘိုက်6ပြီဆိုတော့သူကစားသူသူပုံမှန်ဘိုက်မဟုတ်တော့ကြာတာပဲဆောကြာတာပဲဟာဘယ်မှာလဲဟာဘယ်မှာလဲဘူးလေကိုဘူးဟာဘယ်မှာလဲဟဲ့ဝင်တော့ပြီးခဲ့သွားပြီအလုရှိဦးမယ်ဟုတ်ပြီလားဟာခွေးဝယ်ဆယ်ရထွက်တယ်ဗျာဒီလားမရှိဘူးဒါကတော့ဒီလားမရှိဘယ်ဘယ်နေအောင်ရှိကြည့်ရတယ်ကိုတဲ့ချာသူပြရတိတ်မတက်ပါဘူးတက်ပါလေကြီးသွားတယ်အဲ့ဒါရည်ရက်နေဒါပေမဲ့ဒါပေမဲ့ခွေးဝယ်ကောင်းတယ်ဗျာအတင်လေးအေးဟုတ်ပါဗျာဟိုဘက်ကအမတ်လိုက်တာဗျာဒီဝင်းဘာရတာရှူလေရေးပြတော့ဘာပဲဖြစ်ရေးပြတော့ဘယ်လိုဖြစ်လဲဆောင်းလားဆောင်းလားတော့နေတရားဝင်လာမှာဆောင်းလားငါပြောမယ်တော့ဒီတေဝေးတော်ကြီးဒီအတူတူဘာလဲဘာလဲဘာဘာလဲ။ဒီမိုဘိုင်းကနေမိုင်းပြတ်တော့တာမိုင်း။ဘိုင်းမီက6ပြီ။ဘယ်ကြီးလဲ။ဘယ်ကြီးလဲ။တဲ့ဘယ်တဲ့ခါတာကွာတော့။ကွာတိမပါဘူး။ဝေးပါလေ။ကျွန်တော်ကြာပဲကြာစိတ်နေမှာ။အင်းဒါတော့ကြာနေတယ်။အဲ့လိုပဲစိတ်နေမှာ။ဆေးဝိုင်ပြမိဝိုင်ကြ။ကျန်သူကပြဆယ်ရတဲ့တေးရလေကောင်းပါလေဗျာတိုင်းမြ6ပြီပါကိုကိုအထင်မပါဘူးဗျာကောင်းပါဗျာကျောင်းသားထုတ်ရတေးရဆယ်ရတယ်ကောင်းတယ်ဗျာရှားကုန်းတော့ပါပါကြီးဗျာစာပေဖိတ်ပါနိုင်ခုတ်ပါဗျာအမကလိုက်လိုက်ဗျာဒီလိုပဲကြည့်လို့ရတယ်။ဒီလိုမျိုးကြည့်တာပါလေ။အားမောပါ
ခွေးပွဲကောင်းပါလေဗျာခွေးပွဲကောင်းတယ်ဗျာအေးကြီးကြီးဟောကောင်းတယ်ဗျာတော်တော်ဗျာဟုတ်ကဲ့ပြောပြမယ်ကိုကြောက်ကြတာလေဗျာ။ဒါပေမဲ့ဘာမှတက်တယ်ဝင်မှာဘောပဲကိုကြီး။ကောင်းတယ်။ဘာမှမဝင်ဘူး။ဘောနောက်ကဘောနောက်ကဘောမရှိဘူး။ကောင်းတယ်ဗျာ။ဒီပတ်စလုံးကရှယ်ပဲ။ဒီပြောင်းပေါ်လာ။လက်ဟုတ်ပါဗျာ။ဘောကသေးတော့ကြည့်တာဗျာ။သေးဘောကໃຊ້တယ်။ဒါကဘုံဘောင်းလာဘာလို့လဲကြောက်လဲကြောက်ပါဘာလဲသာမန်ရှိတာဘုံတက်တဲ့ခဲ့ဒါအပြစ်ကိုဆိုင်နေတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ဒီကွယ်ပါးသောက်ခံလက်ခရှားချာမောတို့စားပိနေပြရတော့လဲမလားဒီကွယ်စားပိပဲစားပိနေတော့လက်ဟုတ်ပါပဲအေးအဲ့ဒါကိုနက်ကနမပဲထိုးရမယ်ကွဟုတ်တယ်ဟုတ်တာပဲကွတိုးလေထိုးနေရတယ်ကြည့်ရမလားလွယ်ပြီဟိုလိုဘောင်းဆက်ပောက်ကွထိုးရမယ်ကွတိုးလေတက်နေလို့စွန့်နေရတယ်ဆက်မိပါဗျာကောင်းတယ်ကောင်းတယ်ကောင်းပါဗျာကောင်းတာကထောင်တာမိပါဗျာကောင်းပါဗျာပွိုင်းပြောပါဗျာပွိုင်းလက်ပြောပါဗျာโอเคโอเคเฮ้ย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 ဟုတ်တယ်ဒီရင်းနေပါအေးဝေးမင်းကြီးလိုက်ပါလားဝေးဝေးရေဒီကောရေးရေပါလေဘာကြောက်ရလဲဒီကောတိုင်းကတော့နိုင်ကောတိုင်းကတော့နိုင်ကောတိုင်းကတော့ဒါကဘယ်မှာကြီးရအောင်ပြီလေပြေနေပြေနေပြေလေဒီရင်းနေပါဗျာကြီးတယ်ဗျာနာနာဝေးဝေးအဲ့နေအောင်လေအဲ့လိုတသေးဘက်ကနောင်းလာကြအဲ့တော့ငါပြောလေအဲ့ညာဆိုရဖေခိုင်းလို့ငါပြောရစပိထိန်းတာစပိထိန်းတာစပိထိန်းတာဟေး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 အပိစပိသိနေတာ1 point ပါဗျအပိလေအပိလေဘာပါစပိစပိပဲရှိတာဟုတ်ပါရဲ့ 1 ပါဗျမဖမ်းနဲ့တရားလို့ပြောတာနော်ကြားကြတယ်မဖမ်းနဲ့အဲ့လိုမဖမ်းနဲ့မဖမ်းနဲ့ချော့မကန်လိုက်နေရတယ်ကြားတယ်ဝင်ကြွယ်ပြောတာဘုန်းချလုံးသူတိုင်းချော့ပါမလားပရင်းပေါ်မှာလိုက်ဟုတ်တယ်ဟုတ်တယ်ပရင်းပေါ်မှာလိုက်2 point ပဲ2 assay ပဲအောင်းနေပြဟုတ်တယ်
ရာကြီးလေးပေါက်နေတာပုတ်ပွန့်ဖြစ်သွားပြီပွန့်ထုတ်ပါဗျဟုတ်တယ်ကိုဆိုင်တာပါကိုထုတ်တာပြလိုက်ဟောရှိတယ်ကိုပွဲကောင်းနေရှိရဗျစောင့်ကြည့်ရမြန်ဒီဝဲပြီးဒီဝဲလွန့်နေဗျပွဲကောင်းနေကိုလွန့်နေမရက်ပြစ်ပြလို့ရှိတယ်ဗျဆက်ရှိပြလိုက်ဗျဝဲနေလို့ဟုတ်လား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 ยศนายน่ะอึดมีเนี่ยมากูตายแล้วหอบป่วยมาเปียตะเยสาเปียตะเยสาเปียตะเยสาเอซีตะเงยโจบ้าไม่ปิดตะเงยโจตะเงยโจတော့အရှင်မင်းမင်းမင်းကျွန်တော်ပေးတယ်ဗျာကျောင်းကျောင်းကဘုရားကအဝေးပဲကသူမင်းရောကျောင်းဆက်ပြန်ပေးတယ်ဆက်ပြန်ပေးတာဆက်ပြန်ပေးတာခိုင်စရာကွင်းဗျာရှင်းပြီကောင်းနေဗျာအရှင်မင်းဘူးဗျာမင်းဘူးဒီပုံနဲ့တော့မင်းဘူးကျွန်တော်ကွင်းကเฮ้ยโอ้ยรอก้องเลยเว้ยพุ่งป่ายมาเว้ยป่วยเนี่ยเว้ยยิงคงเสียป่วยดิเว้ยไปหนูซิ้นว่ะบ่ายเปียจูซิ้นว่ะบ่ายเออซิ้นว่ะเปียตะเยสมีเปียตะเยกะมีว่ะเปียวันละบ่ะเปียတော့ဝါမှာဗျာဟုတ်တယ်ကိုရင်းရချင်းပေးရမနေဘူးအမင်းဝဲလုံးလိုက်တော့တငယ်ချင်းไปด้วยมาดูอ่ะพี่อ่ะอาเมโลเนี่ยมาเว้ยอ๋อมาเนี่ยเอ้ยพัวจองอาพี่อ่ะไล่ไล่วะไปด้วยมาดูวันละบ่ะเปียดูซิ้นบ่เปียแล้ววันละเปีย
完了吧，别，这也是别别。好，你来。你来得开呀？你来得开，好家的。我不来，我不来。今年啊，我下注啊，宝贝。我家不来。来搞不来，来搞不来。你啊。我对面，来过来过，没飞鸟，飞的都没飞鸟了。啊，庄稼的，不要庄稼的，哎，没有庄稼的。我飞的没飞鸟了。好，不要不要。对，没飞鸟嘛，就好难过。要飞的你呢？都不让我要。都是那边，我他妈不，你上来弄凶的，姑婆呀，姑婆呀，没飞的，有别。来煮吧，别。我这锅里咱这后面咱们挨着这乌鸦皮呀，宝贝。来煮吧，别，稍微煮一下。刚那边，那龙跟米这边，刚那边，关注啊边。对啊，对啊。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 好玩嘛，别，这也咋别别。快玩嘛，别。一路奶奶呀，幺幺，一个刀。慢点，宝玉，慢点。俺们少家，你们两个少去。好，笑话吧。奶奶呀。我不会追了，对吧？打你们好了没？打你们好了没？老板，我刚到那边。看到没？这都是老板送的，放心，老板你来接吧，你来接吧。